ပြပီနဲ့နိုင်ငံစီပွားမြင့်တင်ရေးနဲ့ထုတ်ကုန်တိုးတက်ထုတ်လုပ်နိုင်ရေးလုပ်ငန်းကြီးနိုင်အစည်းအဝေးကိုယမန်နေ့မွန်းလွဲပိုင်းကကြရပီနဲ့အစိုးရဖွဲ့ရုံစီဝေးခမနိုင်ကျင်းပပြုလုပ်ခဲ့ရာပြည်နယ်ဝန်ကြီးချုပ်ဦးစော်မျိုးတင်ပြည်နယ်အစိုးရဖွဲ့ဝင်များပြည်နယ်အဆင့်ဌာနဆိုင်ရာနှင့် KI စီမံအုပ်ချုပ်ရေးအဖွဲ့များတက်ရောက်ခဲ့ကြပါသည်။ရှေးဦးစွာပြည်နယ်ဝန်ကြီးချုပ်ဦးစော်မျိုးတင်ကပြည်နယ်အတွင်းစားရည်ရိတ်ခါလိုအပ်ချက်များကိုပံ့ပိုးနိုင်ရေးစိုက်ပျိုးရေးမွေးမြူရေးနှင့် data alike ကုန်ထုတ်လုပ်မှုမြင့်တင်ရေးကိုဘက်ပေါင်းစုံမှပံ့ပိုးကူညီဆောင်ရွက်ပေးလျက်ရှိကြောင်းပြည်နယ်အချို့လုပ်ငန်းတိုးတက်မှုအချို့များပေါ်အခြေခံ၍စီမံချက်ရေးဆွဲပြီးမြေပြင်တွင်လက်တွေ့အကောင်အထည်ပေါ်ဆောင်ရွက်ရေးရည်မှန်းချက်အထွတ်အထိပ်တိုးတက်စေရေးစက်မှုလျာကဏ္ဍနှင့်အသေးစားရည်အလျက်စစ်ထုတ်လုပ်နိုင်ရေးတို့အတွက်တက်ဆိုင်ရာဌာနများကပြည်သူလူထုပူးပေါင်းပါဝင်မှုဖြင့်ပေါင်းစပ်အကောင့်တွေပေါ်ဆောင်ရွက်သွားမည်ဖြစ်ကြောင်းပြောကြားခဲ့ပါသည်။အဲဒီနောက်ဌာနဆိုင်ရာအတိတ်ကမိမိကဏ္ဍများလိုက်ဆောင်ရွက်နေသည့်လုပ်ငန်းများဆက်လက်ဆောင်ရွက်မည့်လုပ်ငန်းအစီအစဉ်များကို PowerPoint ဖြင့်၎င်းရှင်းလင်းဆွေးနွေးတင်ပြခဲ့ကြပြီးပြည်내အစိုးရအဖွဲ့ဝင်များကဖြည့်ဆက်ဆွေးနွေးခဲ့ကြပါတယ်။ယင်းနောက်ပြည်내ဝန်ကြီးချုပ်ကဆွေးနွေးတင်ပြမှုများပေါ်ဆောင်ရွက်ပေးမိအခြေအနေများပေါင်းစပ်ဆောင်ရွက်ရမည့်လုပ်ငန်းများနှင့်ဆက်လျင်းမှာကြားခဲ့ကြောင်းသိရှိရပါတယ်။